တိုးထိန်ကဘာလုပ်လဲဆိုရင်တိုးတို့ရှေ့ကနေသွားတယ်ပြောကြည့်အောင်ဘယ်ကနေသွားတိုးကဒီမှာတိုးကဒီဖက်ကိုလက်တခင်ကဘယ်ကနေသွားမလဲတိုးရဲ့ရှေ့ကနေသွားမယ်ဘယ်သူကလိုက်လာမလဲတိုးကဒီဖက်ပြန်လိုက်ရမယ်ဘယ်သူကရှေ့နေသွားမလဲတခင်ကရှေ့ကနေသွားမှာကျွန်တော်ရဲ့ပြဿနာကဘာလဲဘယ်သူကရှေ့နေသွားနေရလဲကိုဖြစ်ချင်တာကိုလှုပ်ချင်တာလှုပ်ပြီးမှကိုတော့လိုက်ခဲ့ပါဟုတ်လားကျွန်တော်တို့တက်တာမှာဖြစ်နေတာလေကိုလှုပ်ချင်တာကိုလှုပ်ချင်တာတွေအားလုံးလှုပ်ပြီးမှကိုတော့ကောင်းကြီးပေးပါဒါဆိုဘယ်သူကအနောက်မှာလဲအဲ့ဘယ်သူကတိုးဖြစ်ပြီဘယ်သူကတိုးထိန်ဖြစ်နေရလဲကျွန်တော်တို့ကတိုးထိန်လှုပ်ပြီးခရစ်တော်ဘာလှုပ်ခိုင်းနေရလဲတိုးလှုပ်ခိုင်းနေအဲ့လိုမဖြစ်ရဘူးတဲ့ဘယ်လိုဖြစ်ရမလဲဆိုလို့ရှိရင်တဲ့တိုးအဖြစ်အသက်ရှင်မဲ့ကျွန်တော်တို့ဟာတဲ့ကိုယ်ဝိညာဉ်ဘက်ကိုလဲ့ပြီးကိုယ်ဝိညာဉ်တွေကတိုးထိန်ကကိုယ့်ကိုရှေ့ကနေဘာလို့ပါစီလဲရှေ့ကနေသွားပါစီရှေ့ကနေသွားပါစီဆိုတာကိုယ်စိတ်ထဲကနေခရစ်တော်ပဲဆုံးဖြတ်ပါစီခရစ်တော်ပဲခံစားပါစီခရစ်တော်ပဲပြောပါစီခရစ်တော်ပဲနှုတ်မွက်ပါစီခရစ်တော်ပဲခြေလှမ်းလမ်းပါစေကိုကဘသူနောက်ကနေလိုက်တော့ဖို့လဲခရစ်တော်နောက်ကနေတိုးထိန်နောက်ကနေလိုက်ပြီးမှလှုပ်ဆောင်သွားလာဖို့ဖြစ်တယ်ဘသူရှိမှဘသူမရှိရဘူးလဲတိုးထိန်ရဲ့ရှိမှတိုးမရှိရဘူးခရစ်တော်ရဲ့ရှိမှကျွန်တော်မရှိရဘူးကျွန်တော်ရှိမှဘသူရှိရမလဲခရစ်တော်ဥဆောင်နေရမယ်ကျွန်တော်ရှိမှခရစ်တော်ဥဆောင်နေရမယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲကျွန်တော်ဘာလုပ်ရမလဲနောက်ဆုံးအောင်ပါဗောကျွန်တော်နောက်ဆုံးအောင်ပါဗောကျွန်တော်နောက်ဆုံးတယ်ဆိုတာဒီဘက်မှာဒီဘက်ကိုလဲ့လိုက်တာဒီလိုနောက်လဲ့လိုက်တဲ့အခါခရစ်တော်ကပဲကိုရှိကနေဦးဆောင်သွားတယ်အဲ့ဒါကိုခေါင်းကစကလုံးနဲ့ပြောရင်တော့ငါတိုးတို့ဒီငါအတန်ကိုကြား၍ငါနောက်တို့လိုက်တယ်ထိုတိုးတို့ကငါတည်တယ်ငါတိုးတို့ဟာငါအတန်ကိုကြား၍ငါနောက်တို့လိုက်တတ်တယ်ထိုတိုးတို့ကိုငါသိ၏တို့တခင်ရဲ့တိုးဖခင်ရဲ့တိုးဟာတခြားအတန်နောက်ကိုမလိုက်ဘူးတဖခင်အတန်နောက်ကိုပဲလိုက်အแทးမှာသူ့ကိုပဲ့ပြင်နေတဲ့အာယုံခံစားမှုတစ်ခုရှိတယ်သူတို့ရဲ့အแทးမှာအကိုကဒီအရာကိုလိုက်ပါဆောင်ရွက်ဖို့အတွက်အာယုံခံစားမှုတစ်ခုရှိတယ်။နော်အဲ့ဒါအသက်ရဲ့သဘောလို့လည်းခေါ်တယ်။အသက်ရဲ့တဘာဝလည်းဖြစ်တယ်။အသက်ရဲ့စွမ်းအင်လည်းဟုတ်တယ်။အသက်ရဲ့တကိုးလို့လည်းခေါ်လို့ရ။အသက်ရဲ့တကိုးလို့ခေါ်လို့ရ။ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာဝိညာဉ်ထဲမှာလည်းအဲ့ဒီအာယုံခံစားမှုရှိတယ်။အဲ့ဒီဝိညာဉ်ကဖယားကိုမွေးကလေးကတောင်းတနေတယ်ရှာနေတာလိုချင်နေတာအဲ့ဒါလေသူရဲ့အာယုံခံစားမှုပဲတိုးကတခင့်ရဲ့စကားတန်နောက်ကိုလိုက်တယ်ပြောကြည့်ပါဦးဗာအတန်စကားတန်နော်ဒီနောက်ကစကားလုံးကအရေးကြီးတယ်တန်စကားတန် VOICE voice နှုတ်ကနေလာတဲ့အတန်နော်ဒီနှုတ်ကနေလာတဲ့အတန်ဖြစ်တယ်စကားဆိုတာကကျတော့ word စကလုံးစကလုံးစကလုံးဆိုတဲ့အရာကိုဆိုလိုတာဖြစ်ပြီးအတန်ဆိုတာကကျတော့ပုပ်ကိုတယောက်ရဲ့နှုတ်ကနေမွက်ဆိုတဲ့အရာကိုအတန်လို့ခေါ်တယ်ဟုတ်ပြီနော်ဆိုတော့တိုးဟာတဲ့ဘုဒ္ဓအတန်ကိုကြားတတ်လဲသခင်ရဲ့အတန်ကိုကြားပြီးသခင်နောက်ကိုလိုက်တတ်တယ်ဟုတ်ပြီနော်တခင့်အတန်ကိုကြားတာတခင့်စကားကိုကြားတာလားအတန်ကိုကြားတာလားအတန်ကိုကြားတာတခင်ကဘာပြောပြောပြောတဲ့စကားလုံးရဲ့အတိတ်ဘယ်ကို तू မသိဘူးဟုတ်လားချက်တွေခေါ်ဘယ်လိုခေါ်လဲဒီမှာအဲ့ဒီချက်တွေကိုခေါ်တဲ့အခါမှာစကားလုံးလို့လားဘာပဲပေးရလဲအတန်ပဲပြီးတော့ဝက်စာကျွေးတော့မယ်ဆိုရင်ကဲဘယ်လိုခေါ်လဲ
ဝဲဝဲဝဲလာအေးအေးအဲ့ဒါလည်းပါပဲလေအတန်ပဲစကလုံးလို့လားပါပဲလို့လဲလာလာအဲ့တော့အဓိကအရေးကြီးတာကအတန်ကြားလိုက်တာနဲ့ဒါငါသခင်ခေါ်တဲ့အတန်ပဲငါသခင်ခေါ်ရင်ငါ့ကိုကျွေးတော့မှာပဲဆိုတာ तू သိလားသိပြီမှ तू ဘာလုပ်လဲပြေးလာတာအဲ့ဒါပါလဲဆိုရင်ဆက်ဆံရေးဖြစ်တယ်ဒီနေ့ဖခင်ကကျွန်တော်တို့ကိုဆက်ဆံတဲ့အခါမှာလဲကျွန်တော်တို့ကိုတိုးနဲ့ခိုင်းနိုင်ပြီး तू နဲ့ကျွန်တော်တို့ရဲ့ဆက်ဆံရေးကိုဘာနဲ့ဆက်ဆံဖို့ပြောဟာလဲဆိုရင်အတန်နဲ့ဆက်ဆံဖို့ဖြစ်တယ်အတန်နဲ့ဆက်ဆံဖို့ဖြစ်တယ်ဘာနဲ့ဆက်ဆံဖို့မဟုတ်ဘူးလဲစကားနဲ့ဆက်ဆံဖို့မဟုတ်အရိပ္ပယ်ကစကားလို့ပြောရင်စကားမှာဘာတွေရှိတယ်လဲဆိုရင်အဓိပ္ပာယ်တွေရှိတယ်။စကားမှာဝါဟာဝါရတွေရှိတယ်။စကားမှာကာယံတွေရှိတယ်။စကားမှာစကလုံးတွေရှိတယ်။ဝါကျတွေရှိတယ်။ဟုတ်လား။ဒီအရာတွေနဲ့ဖျားကိုဆက်ဆံတာမျိုးမဟုတ်ပဲဘာနဲ့ဆက်ဆံတာလဲအတန်နဲ့ဆက်ဆံတာကိုဖခင်အလိုရှိတယ်အရိပ္ပယ်ကဖခင်နောက်လိုက်တဲ့အခါမှာဖခင်စကားကပြောတဲ့ဝေါ်ဟာရတွေနောက်ကိုကျွန်တော်တို့လိုက်ဖို့အဓိကမကြဘူးဘယ်နောက်ကိုလိုက်ဖို့အဓိကကြလဲဆိုရင်ဖခင်ဒီဟူသောပုံကိုမှာရှိတဲ့အတန်နောက်ကိုလိုက်ဖို့အဓိကကြအရိပ္ပယ်ကဖခင်ပြောနေတဲ့စကားရဲ့အဓိပ္ပယ်ဟာဘာကိုရည်ရွယ်တယ်လဲအဲ့ဒီရည်ရွယ်ချက်နောက်ကိုကျွန်တော်တို့လိုက်သွားခြင်းမသွားခြင်းကနံပါတ်1မဟုတ်ဘယ်ဟာကနံပါတ်1လဲဆိုရင်စကားပြောတဲ့ပုံကူနဲ့စကားပြောတဲ့ပုံကူနဲ့ကျွန်တော်တို့ကအတူတူနေထိုင်သွားလာခြင်းကနံပါတ်1အရေးကြီးတယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုရင်ဖခင်ပြောတဲ့စကားမှာအဓိပ္ပာယ်များစွာရှိတယ်မှန်တယ်ဖခင်ပြောတဲ့စကားလုံးတစ်လုံးမှာလေးနက်မှုများစွာရှိတယ်မှန်တယ်ဖះပြောတဲ့ဝါကြတဲ့ကြောင်းမှာဖះရဲ့ရည်ရွယ်ချက်အတိတ်ပဲမြောက်များစွာရှိတာမှန်တယ်။သို့တော့ဖះကကျွန်တော်တို့အသက်ရှင်စေချင်တာကြတော့ဘာနဲ့ပဲအသက်ရှင်စေချင်တာလဲ။အတန်။အတန်ဆိုတဲ့အရာကဘာကိုဆိုလိုတယ်လဲ။အတန်ဆိုတာပုပ်ကိုနဲ့အတူတူရှိနေတယ်။ဒီပုပ်ကိုနှုတ်ကနေထွက်တဲ့အတန်ဒီဒီပုပ်ကိုစီကလာဒီနီးသူဒီအတန်ဟာဒီပုပ်ကိုနဲ့အတူအမြဲတမ်းရှိတယ်။ခြံတော့ကနေကြက်ကိုခုံရင်ကြက်တွေကဘယ်တော့လာမှာလဲအဲ့ဒီခြံတော့လာအစာရှိရဲ့နေရာကိုလာလားအတန်ရှိရဲ့နေရာကိုလာလားအတန်ရှိအတန်ရှိရဲ့နေရာကိုလာတာသူတခင်ကဒီတော့ကနေခုံရင်သူကတခင်ရှိရဲ့နေရာကိုလာမှာပဲအစာရှိရှိမရှိရှိဘာလို့လဲဒီပုပ်ကူနာမှာဘာကြားရလဲအတန်ကြားဒီပုပ်ကူနဲ့နီးဖို့အတွက်အတန်ကကြားခံမယ်အဲ့တော့ဒီပုပ်ကူကခြံတော့မှာဆိုရင်အတန်ကခြံတော့မှာဒီပုပ်ကိုကအလဲမှာဆိုရင်အတန်ကလည်းအလဲမှာဒါဆိုရင်ပုပ်ကိုနဲ့အတန်ဒီဘယ်လိုဖြစ်နေလဲပုပ်ကိုနဲ့အတန်ဒီဘယ်လိုဖြစ်နေလဲအတူရှိတယ်တနေရာထဲမှာပဲအတူရှိတယ်ပုပ်ကိုနဲ့အတန်ကတနေရာထဲမှာပဲအတူတူရှိတယ်ဒါဆိုရင်ဖခင်ကဘယ်လိုမျိုးအသက်ရှင်စေချင်တာလဲကျွန်တော်တို့ကိုအတန်နောက်လိုက်ပါလို့ပြောခြင်းဒီဘယ်လိုအသက်ရှင်ဖို့လဲဆိုရင်အဲ့ဒီပုပ်ကိုနဲ့အတူတူတွားလာဖို့ကျွန်တော်တို့အလိုရှိတာဖြစ်တယ်ဒီနေ့ခရစ်တော်သည်ဟူသောပုပ်ကိုဘယ်မှာရှိနေလဲသင်ဝိညာဉ်ထဲမှာရှိတယ်အာမင်သင်နဲ့ကျွန်တော်ရဲ့ဝိညာဉ်ထဲမှာခရစ်တော်သည်ဟူသောပုပ်ကိုရှိတယ်အဲ့ဒီပုပ်ကိုဟာအတန်ထွက်တယ်ဒီပုပ်ကိုကနေအတန်ထွက်ခြင်းရှိတယ်အဲ့ဒီအတန်နဲ့တွားလာပါဆိုတဲ့အတိတ်ပဲကဒီပုပ်ကိုနဲ့တင်ပေါင်းဖက်ပြီးမှတင်နဲ့ကျွန်တော်မြေကြီးပေါ်မှာအသက်ရှင်ဖို့ဖြစ်တယ်။အာမင်။ဖခင်ကဒါလုပ်ပါ။ဖခင်ကဟိုဟာလုပ်ပါ။ဖခင်ကဒါတွားလုပ်ပါ။ဆိုရဲဒီစကလုံးတွေနောက်ကိုကျွန်တော်တို့ကလှုပ်ဆောင်အသက်ရှင်ဖို့မဟုတ်ဘဲနဲ့ကိုယ်ဝိညာဉ်ထဲမှာရှိတဲ့ဖခင်နဲ့ပေါင်းဖက်ပြီးမွေ့လျော်ပြီးကိုယ်ဝိညာဉ်ထဲမှာနေထိုင်ကျင့်လေခြင်းအပြင်တခင်နဲ့အတူအသက်ရှင်ခြင်းကိုပဲဖခင်အလိုရှိတယ်။ဒါကြောင့်နာတိုးရဲ့ဥမာအတန်းပြောရရင်တော့တိုးတွေကိုပိုင်ရှင်ကလေတခင်ကလေဟိုမှာသွားစကြက်ရှိတယ်လို့မပြော။ဒီဟိုလားစကြက်ရှိတယ်လို့လည်းမပြော။ယောဟန်တစ်ဆင့်မှာတေချာဖတ်ကြည့်တဲ့အခါမှာတိုးထင်းကဘာလုပ်လဲဆိုရင်
တိုးတို့ရှေ့ကနေသွားတယ်ပြောကြည့်အောင်ဘယ်ကနေသွားတိုးထင်းကဘယ်ကနေသွားတိုးကဒီမှာတိုးကဒီဖက်ကိုလှည့်တခင်းကဘယ်ကနေသွားမလဲတိုးရဲ့ရှေ့ကနေသွားမယ်ဘယ်သူကလိုက်လာမလဲတိုးကဒီဖက်ပြန်လိုက်ရမယ်ဘယ်သူကရှေ့နေသွားမှာလဲတခင်းကရှေ့ကနေသွားမှာကျွန်တော်ရဲ့ပြဿနာကဘာလဲဒီလိုဖြစ်နေတယ်ဘယ်သူကရှေ့နေသွားနေရလဲကိုဖြစ်ချင်တာကိုလှုပ်ချင်တာလှုပ်ပြီးမှကိုတော့လိုက်ခဲ့ပါဟုတ်လားကျွန်တော်တို့တက်တာမှာဖြစ်နေတာလေကိုလှုပ်ချင်တာကိုလှုပ်ချင်တာတွေအားလုံးလှုပ်ပြီးမှကိုတော့ကောင်းကြီးပေးပါဒါဆိုဘယ်သူကအနောက်မှာလဲအဲ့ဘယ်သူကတိုးဖြစ်ပြီဘယ်သူကတိုးထိဖြစ်နေရလဲကျွန်တော်တို့ကတိုးထိလှုပ်ပြီးခရစ်တော်ဘာလှုပ်ခိုင်းနေရလဲတိုးလှုပ်ခိုင်းတယ်အဲ့လိုမဖြစ်ရဘူးတဲ့ဘလို့ဖြစ်ရမလဲဆိုလို့ရှိရင်တဲ့တိုးအဖြစ်အသက်ရှင်မဲ့ကျွန်တော်တို့ဟာတဲ့ကိုယ်ဝိညာဉ်ဘက်ကိုလဲပြီးကိုယ်ဝိညာဉ်တဲကတိုးထင်းကကိုယ့်ကိုရှေ့ကနေဘာလို့ပါစီလဲရှေ့ကနေတွားပါစီရှေ့ကနေတွားပါစီဆိုတာကိုယ်စိတ်ထဲကနေခရစ်တော်ပဲဆုံးဖြတ်ပါစီခရစ်တော်ပဲခံစားပါစီခရစ်တော်ပဲပြောပါစီခရစ်တော်ပဲနှုတ်မွက်ပါစီခရစ်တော်ပဲခြေလှမ်းလမ်းပါစေကိုကဘသူနောက်ကနေလိုက်တော့ဖို့လဲခရစ်တော်နောက်ကနေတိုးထိန်နောက်ကနေလိုက်ပြီးမှလှုပ်ဆောင်သွားလာဖို့ဖြစ်တယ်ဘသူရှိမှဘသူမရှိရဘူးလဲတိုးထိန်ရဲ့ရှိမှတိုးမရှိရဘူးခရစ်တော်ရဲ့ရှိမှကျွန်တော်မရှိရဘူးကျွန်တော်ရှိမှဘသူရှိရမလဲခရစ်တော်ဥဆောင်နေရမယ်ကျွန်တော်ရှိမှခရစ်တော်ဥဆောင်နေရမယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲကျွန်တော်ဘာလုပ်ရမလဲနောက်ဆုံးအောင်ပါဗောကျွန်တော်နောက်ဆုံးအောင်ပါဗောကျွန်တော်နောက်ဆုတ်တယ်ဆိုတာဒီဖက်မှာဒီဖက်ကိုလှည့်လိုက်တာဒီလိုနောက်လှည့်လိုက်တဲ့အခါခရစ်တော်ကပဲကိုရှိကနေဥဆောင်သွားတယ်အဲ့ဒါကိုခေါင်းကစကလုံးနဲ့ပြောရင်တော့ငါတိုးတို့ကိုငါတိတယ်ငါတိုးတို့ဒီငါအတန်ကိုကြား၍ငါနောက်တို့လိုက်တယ်ထိုတိုးတို့ကိုငါတိတယ်ဟုတ်ပြီနော်ထိုတိုးတို့ကိုငါတိတယ်တည့်ရတော့ယေရှုပြောတဲ့ဥမာတစ်ခုရှိတယ်ထိုနေနိုင်တဲ့ညာစွာသောသူတို့တွေဟာတဲ့ဘာပြောကြမလဲဆိုရင်ကိုတော့အခွင့်နဲ့ကျွန်တော်တို့ဆုံးမဩဝါဒပေးပါပြီမဟုတ်လောကိုတော့အခွင့်နဲ့နှစ်ဆိုးတို့ကိုနင်ထုတ်ပါပြီမဟုတ်လောကိုတော့အခွင့်နဲ့ညာစွာသောနမိတ်လက္ခဏာတို့ကိုပြပါပြီမဟုတ်လောအဲ့ဒါယေရှုသူတို့ပြောတဲ့စကားတင်တို့ကိုတဲ့ငါအလင်းမဒီအရမအမှုကိုပြုတော်သူတို့ငါထံကနေဖယ်သွားပါတယ်။နင်တို့ကငါပါလဲ။မဒီအခုယေရှုပြောတဲ့တိုးကိုကျတော့ထိုတိုးတို့ကိုငါတိတယ်။တခင်တိတဲ့တိုးကဘယ်လိုတိုးမျိုးလဲ။တခင်သွားတဲ့နောက်ကိုလိုက်တဲ့တိုးလိုက်တာဒီဖက်နော်ဒီဖက်လိုက်တာနော်ဒီဖက်နေလိုက်သွားတာအဲ့ဒါတခင်တိတဲ့တိုးဟောနာလူတွေတရားဟောဆရာတွေပဲဟောနာလူတွေနမိတ်လက္ခဏာပြတဲ့သူတွေပဲဟောနာလူတွေစံစာတင်တဲ့သူတွေပဲများစွာသောနမိတ်လက္ခဏာပြတဲ့များစွာသောသူတို့ဆုံးမဩဝါဒပေးတယ်နတ်ဆိုးတို့ကိုနင်ထုတ်တယ်သူတို့ကိုတခင်ကမသိဘူးဆိုတာဘာကြောက်လဲသူတို့ကတခင်တော့ကိုလိုက်တာမဟုတ်ဘူးသူတို့ကဒီလမ်းကြောင်းနဲ့မဟုတ်သူတို့ဖြစ်ချင်တာသူတို့လိုချင်တာသူတို့လှုပ်ချင်တာတွေကိုလှုပ်ပြီးတခင်ကိုကောင်းချီးပေးခိုင်းတယ်အဲ့တော့သူတို့ကိုတခင်ကဘာပြောလဲဆိုရင်နင်းတို့ကမသိဘူး။ဒါကြောင့်ကျွန်တော်ဘွားတက်တာနဲ့မသိလို့အရေးကြီးတယ်ညီကမတို့။တခင်ကရှေ့ကနေတွားဖို့လိုတယ်။ရှေ့ကနေတွားဖို့ဆိုရင်ကျွန်တော်တို့ရဲ့စိတ်ကဘာဖြစ်ဖို့လိုတယ်လဲ။နောက်ဆုတ်ဖို့လိုတယ်။တခင်တွားပါစေ။တခင်ခံစားပါစေ။တခင်လှုပ်ပါစေ။တခင်ရွေ့ပါစေ။တခင်ရှောက်ပါစေ။တခင်ရှောက်တဲ့နောက်ကိုတင်နဲ့ကျွန်တော်လိုက်ဖို့လိုတယ်။အာမင်အဲ့ဒါသခင်အတန်နောက်ကိုလိုက်ခြင်းဖြစ်တယ်အာဗြံကိုဖခင်ကပြောတယ်အာဗြံမင်းနေရင်ပြည်ကနေထွက်ငါပြလက်တန်တော်ပြည်ကိုသွားဘယ်လိုသွားမလဲငါပြလက်တန်တော်ပြည်ကဲဒီမှာပြလက်တန်ပြလက်တန်တော်ပြည်အဲ့ဒါအာဗြံဘယ်လိုသွားမလဲ
ဖះပြရနေရဒါဆိုဘယ်နေရာကိုကြည့်ရမလဲပြရတဲ့နေရာကိုကြည့်ရအောင်အဲဆိုဖះလက်ညှိုးထိုးပြီးပြောနေရအောင်အာဗရန်နေရင်ပြီးကနေထွက်ငါပြလက်တန့်တော့ပြီးကိုသွားအကဲပြလက်တန့်တော့ပြီးကိုတီးဖို့ဆိုတော့ဘာကိုကြည့်ရမလဲပြရမယ်ပုံကိုကြည့်ရအောင်ဟုတ်ပြီနော်ပြတဲ့ပုံကိုကိုကြည့်မှဖះဘယ်ပဲရွေ့မလဲဆိုတော့တွေ့ရဘာကိုကြည့်ရအောင်မဟုတ်ဘူးလဲမြေခွက်တွေလိုက်ကြည့်ရမှာမဟုတ်ဘူးငါပြလက်တန့်တော့ပြီဆိုတဲ့အတိတ်တွေကလေဟိုပြီးဒီပြီးရေရှိတဲ့ပြီးရေမရှိတဲ့ပြီးဒါတွေကိုဆိုတာမဟုတ်ပြညုံမဲ့သူ့ကိုကြည့်ရမှာပုပ်ကိုကိုပဲကြည့်ရမှာပုပ်ကိုရှိတဲ့ဘက်ကိုပဲကိုကလှည့်ရငါပြလက်တန့်တော့ပြီဆိုမှဒီဘက်ကိုမလှည့်ပဲနဲ့ဟိုဘက်ကိုလှည့်ရင်ဘာတွေ့ရမလဲဘာမှမတွေ့ရကျွန်တော်တားနေကျွန်တော်မနေရကားမောင်းကားမောင်းတော့ तू ကကျွန်တော်မေးတယ်ဘာတွေမေးမှန်းသူကောင်းကခေါ်တာဘာကားလဲဒီဟာဘာကားလဲ तू ကကျွန်တော်မေးတော့ကျွန်တော်လည်းသူ့ကိုနည်းနည်းပါးစပ်ပိတ်သွားတော့သူ့ကိုမေးဖို့ပြန်ပေးလိုက်တာရှီယာကဘာကားလဲသူ့ကိုပြန်မေးလိုက်တော့ဘယ်ကားလဲဟိုရှီယာကလေဘယ်ကားလဲ तू ကြည့်နေတာကြည့်နေအဲ့တော့ဘယ်ကားလဲပြောပြောရှေးမာလေးကျွန်တော်ကသူမကြည့်ဘဲနဲ့လေ तू ကြည့်နေတာရှောက်ကြည့်နေပြီကျွန်တော်မေးတယ်မေးခွန်း तू နားထောင်နေဘယ်ကားလဲဘယ်ကားလဲအဲ့တို့ကျွန်တော်အသက်တာအဲ့လိုဖြစ်နေတယ်ဖះနဲ့လေဖះကငါပြက်လက်တန့်တော့ပြီလို့ဖះကပြောရင်ကျွန်တော်တို့ကဖះကိုမကြည့်ပဲနဲ့ကိုကြည့်တာကြည့်ပြီးမတွေ့ဘူးဖြစ်နေတာအေးအဲ့ဒါကျွန်တော်တို့အသက်ရှင်မှုဖះနဲ့လွဲနေတာဖះမပြတာမဟုတ်ဘူးပြတဲ့ဖះကိုကျွန်တော်တို့ဘာမလုပ်တာလဲမကြည့်တာတနည်းအားဖြင့်ပြောရင်ဖះကလေငါပြက်လက်တန့်ဆိုတဲ့နေရာကိုတွားစီချင်တာမဟုတ်ဘူးပြညွန်တဲ့ဖះနဲ့တွားစီချင်တာဘယ်နဲ့တွားစီချင်တာလဲပြညွန်တဲ့ဖះဘယ်မှာလဲဝိညာဉ်ထဲမှာတင်ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ကတင်ဘယ်တွားရမလဲဆိုတာ तू ပြညွန်ယုံတယ်မကဘူး तू ရှောက်လန်းပေးမှာ तू ကကိုရှေ့ကနေတွားမှာကိုက तू နောက်ကိုလိုက်တွားဖို့ပဲအာမင်ဒီနေ့ကျွန်တော်တို့ကဖះဘယ်တွားစီချင်တယ်လဲဆိုတဲ့အရာကိုအာယုံပြုတ်ဖို့အဲ့ဒါနံပါတ်1အဓိကမကြဘူးဘာလို့အဓိကကြလဲပြညွန်တဲ့ဖះကိုအာယုံစိုက်ခြင်းကနံပါတ်1အဓိကကြတယ်အာမင်ပန်းတိုင်ကအဓိကမကြဘူးပန်းတိုင်ကိုညွန်ပြတဲ့ဖះကအဓိကကြတယ်ဘယ်နေရာတွားမလဲအဲ့ဒါအဓိကမကြဘူးကိုတော့ဘယ်တွားစီချင်တယ်လဲဆိုတော့ကိုတော့ပြောမယ့်အရာကိုကျွန်တော်တို့မြတ်မောက်ပြုခြင်းပေါင်းဖက်ခြင်းဆက်ဆံခြင်းမွေ့လို့ခြင်းကအဓိကကြားတယ်။အာမင်။တိုးထင်းကတိုးကိုပဲခေါ်သွားလဲဆိုရင်စိမ့်လန်းတော်ကျက်စာရ။စိမ့်လန်းတဲ့ကျက်စာရအရာကိုခေါ်လား။ခေါ်ပါရဲ။စိမ့်လန်းတဲ့ကျက်စာအရာလည်းခေါ်သလိုတေမင်းအရေးကခေါ်ရဲထာဝရဘုရားကြီးငါဤတိုးထင်းဖြစ်တော်မူဤငါဒီဆင်းရဲမခံရစိမ့်လန်းတော်ကျက်စာရအရာ၌ငါကိုအိတ်စီတော်မူ၏။တာယာတော်မြင့်နာတော်လမ်းပြတော်မူ၏။ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့လုံးကတရားလမ်းတည်းတွေးဆောင်၏။ဘုရားနောက်လိုက်သွားရင်ဘယ်ရောက်လဲ။တိုးထိန်နောက်လိုက်သွားရင်စိတ်လမ်းတဲ့နေရာရောက်လား။တာယာတဲ့နေရာရောက်လား။ရောက်တယ်။မပြီးသေးဘူးနော်။စတာမဲ။တေမင်းဤအရေးလွမ်းမိုးတော်ကြိုက်တဲ့သူရှောက်သွားရတော့လေဘယ်သူနောက်လိုက်လဲဘယ်သူနောက်လိုက်နေရလဲခရစ်တော်နောက်လိုက်တာဘယ်လဲရောက်လဲရောက်မလားရောက်မလားရောက်เสียရှိလားရှိတယ်အတိတ်ဘယ်ကခရစ်တော်နောက်လိုက်လို့စိမ့်လန်းသောနေရာပဲตาရသောမျက်နာပဲရောက်တာမဟုတ်ဘယ်နာလဲရောက်เสียရှိလဲတေမင်းအရေးလဲရောက်เสียရှိတယ်တေမင်းအရေးလွမ်းမိုးရကြိုက်သေးတို့ရှောက်သွားရတော့လေဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်သည်အကျွန်ုပ်နဲ့အတူပြောကြည့်ပါဦးဘသူသည်ဘသူနဲ့အတူသူ့အတူထွက်သွားရလားသူကကိုရောနောက်လိုက်နေရလားစိမ့်လန်းတော့ကျက်စားရအရက်ကိုသူ့အတူတွားရင်ဘသူမပါဘူးလဲတခင်မပါဘူးတေမင်းအရေးကိုသူ့အတူထွက်သွားရင်ဘသူမပါဘူးလဲခရစ်တော်မပါဘူးအခုဘသူအတူပါလဲလဲ
ခရစ်တော်အတူပါနေတာဘသူကရှိရနေသွားနေလို့လဲခရစ်တော်ကအရှိကနေသွားနေလို့ခရစ်တော်ကသူ့နဲ့အတူပါတာတင်ကသာရှိကနေသွားရင်တင်နဲ့ကျွန်တော်သာရှိကနေသွားရင်ဘယ်မှာပါဦးလဲခရစ်တော်မပါဘူးညီကောင်တို့တိုးကသူသွားကျင်တာသွားရင်ဘသူကြံခဲ့မှာလဲသခင်ကြံခဲ့တယ်ဒီနေ့ကျွန်တော်ပေါ့ပိုင်းခြားနားလည်ဖို့လဲဆိုရင်တေမင်းအရေးလျှောက်သွားတဲ့အချိန်မှာကိုတော်ဒီအကျွန်ုပ်နဲ့အတူရှိတယ်ဆိုတာကျွန်ုပ်ကိုယ်တိုင်ကဘယ်သူနောက်လိုက်နေလို့လဲတခင်နောက်ကိုလိုက်နေတော့ကြောင့်ခရစ်တော်နောက်ကိုလိုက်နေတော့ကြောင့်တေမင်းအရေးမှာလဲကိုတော်ရှိတယ်လို့စေလံတော်ကျက်စာအရက်ကိုလဲရောက်တယ်နားလဲစီချင်တာကတင်နဲ့ကျွန်ုပ်ဒီစေလံတော်ကျက်စာရအရက်ကိုမိမိတဘောနဲ့တွားဖို့လဲမဟုတ်ဘူးတေမင်းအရေးကိုမိဖာတာဖျက်ဖို့လဲမဟုတ်ဘူးတေမင်းအရေးဖြစ်စေစေလံတော်ကျက်စာအရာဖြစ်စေခရစ်တော်ဥဆောင်တဲ့အရာနောက်ကိုတင်နဲ့ကျွန်တော်လိုက်ဖို့ဒီလိုသွားမယ်အာမင်နှစ်ခုလုံးရောက်မှာပဲဒါပေမဲ့နှစ်ခုစလုံးမှာဒီအခြေအနေနှစ်ခုစလုံးမှာကိုယ့်ရှိမှာခရစ်တော်ရှိနေဖို့ပဲလိုတယ်ကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကိုခရစ်တော်ဥဆောင်နေဖို့ပဲလိုတယ်ကိုယ့်ရဲ့နှုတ်ခမ်းအထဲမှာခရစ်တော်ရဲ့စကားပြောခွင့်ရနေဖို့ပဲလိုတယ်ကိုယ့်ရဲ့စိတ်နှလုံးမှာခရစ်တော်ခံစားခွင့်ရဖို့ပဲလိုတယ်ကိုယ့်ရဲ့မျက်လုံးထဲကနေခရစ်တော်ကြည့်ခွင့်ရဖို့ပဲလိုတယ်ကိုယ့်ရဲ့ခြေထောက်ကနေခရစ်တော်လမ်းလျှောက်ခွင့်ရဖို့ပဲလိုတယ်ကိုယ့်ရဲ့ကိုယ်အင်္ကာအစိတ်ပိုင်းထဲကနေခရစ်တော်ရှင်ခွင့်ရဖို့ပဲလိုတယ်ဒါဆိုရင်ကျွန်တော်တို့ကခရစ်တော်နဲ့အတူအသက်ရှင်ခြင်းဆိုတာဖြစ်သွားတယ်